ဒီကနေ့နှုတ်ကပတ်တော်တချို့နဲ့ကျွန်တော်အနေနဲ့ဆက်ပြီးတော့ဝင်ခပေးခြင်းနဲ့အဆင်ပြေမလားပြေပါတယ်နော်โอเคဒါဆိုရင်ကျွန်တော်ခေါင်းစဉ်လေးတစ်ခုနဲ့ဒီကနေ့ကျွန်တော်အနေနဲ့ဝင်ခပေးခြင်းနဲ့အဲ့ဒါပါလဲဆိုရင်ကျွန်တော်တို့အသွဲသခင်ယေရှုရဲ့နောက်ဆုံးမှားစကားဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်တို့ကိုခရစ်တော်ဖခင်ကနောက်ဆုံးမှားပေးခဲ့တယ်နော်ဆိုတော့ဘာဒီမှားခဲ့တာလဲနော်တို့ကျွန်တော်တို့အပေါ်မှာသခင်ကဘယ်လိုမျိုးကြီးစုပြုအောင်မှာလဲအဲ့ဒီအပိုင်းလေးတွေကိုဒီကနေ့မှာအရောက်တိုင်းကိုဝင်ငါပေးချင်တယ်โอเคမလားဒါဆိုလို့ရှိရင်တို့အားလုံးအတူတူဟိုကျမ်းပိုက်တစ်ပိုက်အတူတူဖတ်ကြည့်ရအောင်လေနော်ရှမသဲခန်းကြီး28အငယ်ဟို78လောက်ကနေဖတ်ရအောင်နော်78 19ခဏလောက်တို့အတူတူဖတ်ကြည့်ရအောင်လေနော်โอเคဖတ်ကြည့်အောင်တေး1 3ယေရှုသည်အနီးအပါတို့ချင်းတော်မူပြီးလျှင်ကောင်းကင်ဘုံ၌၎င်းမြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကိုရှိသည်များကိုငါခံရပြီ19ဆက်ဖတ်ရအောင်တင်တို့တွား၍လူမျိုးတကားတို့ကိုငါတပည့်ဖြစ်စေလျက်ခမည်းတော်တားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမ၌ပတ်သီးဆံကိုပေးကြလောခရစ်တော်ဖခင်ကအခုတော့တို့အားလုံးအသွက်လဝါကားတိုင်းကြီးပေါ်မှာသူကိုယ်တိုင်အသက်ကိုစည်ပြီးတော့သူ့ရဲ့တန့်ရှင်းတဲ့အသွေးကိုသွန်းပြီးတော့တို့အားလုံးကိုစာရန်ရဲ့လက်ထဲကနေကယ်လှုပ်ပေးလိုက်တယ်အာမင်စာရန်ရဲ့တကိုးကနေကယ်ပေးလိုက်တယ်စာရန်တကိုးပါလေအဲ့အပြည့်တကိုးပါလေလေငဲ့ရဲ့မကြမ်းမာချင်းတွေဖြားနာချင်းတွေဆင်းရဲချင်းတွေအမျိုးမျိုးသောဆုံးရှုံးချင်းတွေကြင်ချင်းအမင်္ဂလာတွေအဲ့ဒီအရာတွေအလုံးကနေခရစ်တော်ဖခင်ကတို့အလုံးကိုကယ်ပေးလိုက်တယ်အာမင်ပြီးတဲ့အခါမှာသူဒီဘာလုပ်လဲ၃ရက်မြောက်တော့နေ့မှာသေချင်းကနေရှင်းပြန်ထမြောက်ပါလေရောဟာမြေကြီးပေါ်မှာဖះပါလို့ပြောတာဒီအများကြီးပဲဒါပေမဲ့သေချင်းကနေပြီးတော့ထလာတဲ့ဖះကတော့ယေရှုခရစ်တော်ဖះပဲရှိတယ်ကျန်တဲ့ဟိုကျန်တဲ့အရာတွေသူတို့ရဲ့အယိုးတွေသူတို့ရဲ့ဘာညာဘာညာတွေဒီကနေ့ဒီအကုန်ရှိတယ်။တမခရစ်တော်ဖခင်ကတော့တည်သွားတယ်မှန်တယ်။ကားတိုင်းပေါ်မှာတည်ဖို့ကြွားလာတာ ਉਹ တို့အားလုံးကအပြစ်ကျိုးဆက်ပြလိုက်ပြီးတဲ့အခါမှာသူဒီမြေကြီးထဲမှာဘလောက်နေတယ်လဲ၃ရက်နေတယ်။၃ရက်မြောက်တဲ့နေ့မှာခရစ်တော်ဖခင်ဒီတည်ခြင်းကနေပြီးတော့ရှင်းပြန်ထမြောက်ပါလေရော။အာမင်။တကြောင်ယေရှုခရစ်တော်ဖခင်ကပြောတယ်ကောင်းကင်ဘုံ၌၎င်းမြေကြီးဘုံ၌၎င်းစီရင်ပိုင်သောအခွင့်တကိုရှိသည်များကိုငါခံရပြီအတိတ်ဘယ်ကငါတည်ခြင်းကနေထမြောက်ပြီပြောနေတာအာမင်စာတန်ရဲ့တကိုအာလုံးငါချိုးဖျက်ပလိုက်ပြီစာတန်ရဲ့တကိုမရှိတော့ဘူးလူသားတွေအပေါ်မှာစာတဲ့တကိုလာဖျက်ဆီးလို့မရတော့ဘူးငရဲကိုစာတန်ကပို့လို့မရတော့ဘူးအနာရောဂါတွေနဲ့ပြဿနာတွေနဲ့ဆင်းရဲခြင်းတွေနဲ့စာတန်ကလူတွေကိုလာဖျက်ဆီးလို့မရတော့ဘူးငရဲကိုသွားဆရာမလို့တော့ဘူးယေရှုကဆက်ပြောတယ်အဲ့ဒါကိုသွားပြောပါဒါပဲအာမင်အဲ့ဒါကိုသွားပြောပါတဲ့ဟာကျွန်တော်တို့ကတခါတလေကြရင်လေပေါ်ပြောဖို့အတွက်ဘလို့အရေးအချင်းတွေလို့မလဲကျန်းစာကြောင်းအောင်ရမှာလားကျန်းစာကြောင်းအရန်ကောင်းတယ်လေသူများတွေကတော့ပြောတယ်ကျန်းစာကြောင်းတက်ရင်တော့ဝိညာဉ်တည်သွားတယ်ဘာညာတော့ပြောတယ်ဒါပေမဲ့ကျွန်တော်တို့တက်တဲ့ကြောင်းနဲ့မတူတာလားဘာလားမပြောတော့ဆိုတော့ကျန်းစာကြောင်းတက်တာကောင်းပါတယ်အားပေးတယ်ဆိုတော့အားပေးတယ်ဆိုတဲ့နေရာမှာဟိုကျန်တဲ့ကျန်းစာကြောင့်တော့ကျွန်တော်မသိဘူးကျွန်တော်တို့ FGBTC ဆိုတော့ကျွန်တော်အားပေးတယ်စကေးဘာမှလုပ်ပေးစမလို့ကျွန်တော်နော်ဆိုတော့အများကြီးကျွန်တော်ကောင်းကြီးရတယ်ဒါပေမဲ့အဲ့ဒီတင်ကောင်းကိုပြောဖို့တော့ကျန်းစာကြောင့်မလို့ပါဘူးအာမင်ဟောကျန်းပိုက်ဒီအများကြီးရတာကောင်းတယ်လေဟုတ်တယ်မလားမရတာတဲ့ဆိုင်ရတာကောင်းတယ်ဒါတို့ချောအချမ်းပိုက်တယ်ကြက်ဆရာမလို့အမဟုတ်ဘူးလို့တယ်ကြက်ပါတို့တော့ဧဝံဂေလိတည်င်းကောင်းကိုမိတ်ဆွေပြောပြတဲ့အခါမှာဒီယေရှုကယ်ပြီးပြီနော်လွတ်ပြီးပြီဆိုတဲ့ဒီအကြောင်းပြောရင်တော့ကြမ်းပိုက်တယ်အများကြီးရမှာလည်းမဟုတ်ပါဘူးနောက်ဆုံးမြင်မာစာ those these sa ပေမှာကျွမ်းကျင်မှာတော့မဟုတ်ပါဘူး FGPT စာနဲ့ကျမ်းစာကြောင်းဆင်းသွားတဲ့လူတို့ကိုလားကြောင်းတက်တယ်လေနော်ကိုလာလုံးလုံးတက်သွားတယ်သူတို့ရဲ့ဗလာစာအုပ်တော့မကုန်ဘူးတဲ့
အဲ့လိုပြောတော့ကျန်းစာကြောင်ကဘာမှမလုပ်ဘူးအဲ့လိုပြောတော့မဟုတ်ဘူးတလားသူတို့မှပညာရေးအားနဲ့ရှာတယ်သူတို့မှဟောဘလို့ခေါ်မလဲကျန်တဲ့အပိုင်းတွေမှာအများကြီးအားနဲ့ရှာတယ်ဒါပေမဲ့တဒင်းကောင်းကိုပြောတဲ့အခါမှာတော့အခုနယေရှုကယ်ပြီးပြီအဲ့ဒါကိုပြောမှာပဲလေကျောင်းယေရှုကကားလိုက်မှပြောတယ်အမှုပြီးပြီဘာအမှုလဲအဲ့ဒီစာရန်ချီနောင်တဲ့အမှုအဲ့ဒီအပြစ်နဲ့ပတ်သက်တဲ့အမှုအဲ့ဒီအပြစ်နဲ့ပတ်သက်တဲ့အကျိုးဆက်အမှုအားလုံးပြီးသွားပြီအာမင်ယေရှုကကားလိုက်မှအားလုံးကိုရှင်းပေးလိုက်ပြီအာမင်မိတ်ဆွေနဲ့ကျွန်တော်ကိုလွတ်စေလိုက်ပြီစာရန်ရဲ့ချီနောင်ခြင်းနဲ့လွတ်စေလိုက်ပြီအဲ့ဒီစာရန်ကိုကြောက်နေဖို့မဟုတ်တော့ဘူးအခုတော့တနည်းလောကထွက်သွားရင်ငါငရဲမှာပဲဏိကုံချောတော့မှာလားဆိုငရဲကိုအခုတော့ကြောက်နေဖို့မဟုတ်တော့ဘူးယေရှုကယ်ပလိုက်ပြီကြောက်ကယ်ပြီးတော့ယေရှုကသူကယ်ပြီးပြီပြောတာကောင်းကင်ဘုံတိုင်း၎င်းမြေကြီးဘုံတိုင်း၎င်းအခွင့်တကူအနာအလုံးဟာရပြီငါလက်ထဲမှာရှိတယ်ငါသိချင်းကထမြောက်တယ်ငါလက်ထဲမှာအလုံးရှိတယ်ယေရှုကပြောနေတာအာမင်အဲ့ဒါကိုသွားပြောပါဒါလေးပဲယေရှုခမားနဲ့ကျွန်တော်ကိုကယ်လိုက်ပြီအပြစ်ကျိုးဆက်လိုက်ပြီသူ၃ရက်မြောက်တဲ့နေ့မှာသိချင်းကထမြောက်တယ်တော့ကိုလက်ခံယုံကြည်ထာဝရအသက်ရမယ်ဒါလေးပါပဲဒါကြောင့်အခုနပြောခဲ့တဲ့ပညာရေးမှာအရန်ကြီးတခါတည်းဆွန်းဆွန်းတောက်ကြည့်တယ်မဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်အင်္ဂလိပ်တွားတဲ့အခါမှာပို့ပြတ်တည်ရတယ်အနေထားတွေနော်စာဝေးစာကိုကြိုင်တာအစပြောင်းပြန်ကြိုင်လိုက်သေးတာအပြစ်မရှိပါဘူးကျွန်တော်အဲ့ဒါမျိုးလေအပြစ်မတင်တတ်ဘူးအားပေးတယ်ကောင်းတယ်ပြောင်းပြန်ကင်ရဲတာကိုအောင်အားပေးတာနော်ချားလို့ကျွန်တော်ပြောတယ်ယေရှုတရင်ကောင်းပြောပါမင်းရဲ့နှုတ်ကနေဖြန့်ပြောပါဒါလေးပဲကျွန်တော်ပြလိုက်တယ်တော်တော်လေးပဲ10စက္ကန့်လောက်ပဲကြာမယ်အများဆုံးနောက်တဲ့15စက္ကန့်ပေါ့ယေရှုခမားရဲ့အပြစ်ကြိုးဆက်ပြီးပြီသူ့ကိုလက်ခံယုံကြည်ကောင်းရဲ့နိုင်ငံရောက်မယ်ဒါလေးပဲအာမင်ဟာခရစ်တော်ဖရာကျွန်တော်တို့အားလုံးကိုချစ်တယ်ဖရာအာမင်ကျမ်းစာကပြောတယ်ယေရှုခရစ်တော်ဒီသူ့ရဲ့ကောင်းကင်ဘုံစည်းစိမ်ကြီးကိုဆွန့်လွတ်ပြီးတော့တဲ့ဘယ်ကိုကြွလာခဲ့တာလဲမြေကြီးပေါ်ကိုကြွလာခဲ့တာခမားနဲ့ကျွန်တော်ကိုချစ်လို့အာမင်အဲ့ဒါလိုပဲအပြစ်မှာရှိတဲ့လူတွေကိုချစ်တာအခုကြည့်ပါဦးအပြစ်မှာပျော်နေကြတဲ့လူတွေဟာကျွန်တော်တို့ကျွန်တော်ရက်ွက်ထဲမှာလေးနော်ပြောတာအာကြီးတွေပတ်ကြတယ်နော်ဟာအဲ့ဒီမှာလေပါလေဟိုဟိုကျွန်တော်စီမကားတွေပါလေဟိုလိုမျိုးလေဟိုဆိုင်ကဘေးသွဲနဲ့လေနော်အမလေးဘေးသွဲပေါ်မှာအုံလိုက်တက်ပြီးတော့တခါရဲတွေ့တာ all i did ခွဆုပ်ကလေးနဲ့ပတ်တာပေါ့ရည်တာပေါ့ရည်တာပဲအပြောနေတာကျွန်တော်လေးလေအိမ်ဘွားကြည့်တယ်လေဩသူတို့ပြောတာသူတို့ပြောတော့သဘောကျပါတယ်ဒါပေမဲ့သူတို့ရဲ့ဝိညာဉ်ကြီးဟာအတွက်တော့သဘောမကျမယ်ကိုတော်ရေသူတို့ကိုလည်းကဲတင်ပေးပါကိုတော်သူတို့ကိုချစ်လို့ဂျေစုတင်တယ်သူတို့တက်ကိုတော့အသွေးသွန်းခဲ့ပြီဖြစ်လို့ယေရှုတင်တယ်။ကိုတော့သူတို့ကိုကောင်းကြီးပေးပါ။အိမ်ပေါ်နေသူတို့ပဲကျွန်တော်ဆုတောင်းပေးခဲ့လိုက်တယ်။အာမင်။ခရစ်တော်ဖျားသူတို့ကိုချစ်တယ်။သူတို့အတွက်အမှုအလုံးကိုလုပ်ပေးခဲ့လိုက်ပြီ။အာမင်။အခုတော့အမှုပြီးသွားပြီ။ကိစ္စတွေအလုံးပြတ်သွားပြီ။သူလုပ်ပေးခဲ့တယ်ဆိုတာကိုလူတွေကမသိရင်တော့ဘာဖြစ်လဲ။ဘလို့လက်ခံလို့ရမလဲ။ဒါကြောင့်သွားပြောလိုက်ပါ။ဒါလေးပဲ။ဘေးကတငယ်ချင်းကိုပြောပါအောင်။သွားပြောလိုက်ပါ။ဘာပြောဖို့ခက်လားမခက်ဘူးလေခမားကောယေရှုဖျား तू လက်ခံတာလက်မခံတော့ခမားလှုပ်လို့မရဘူးလေခမားအဲ့ဒါထဲမစင်းစားနဲ့ဟိုအဆုံးဒီမသွင်းနဲ့အဆုံးဒီသွင်းခမားအိမ်ထဲတော့ထွက်ရမှာမဟုတ်တော့ဘူးနော်အဆုံးဒီပြောဖို့ဒါလေးပဲလေယေရှုကယ်ပြီးပြီခမားကောယေရှုဂျေစုပြုလိုက်ပြီခမားကိုကယ်တင်လိုက်ပြလိုက်ပြီအပြစ်ကျိုးဆက်ပေးပြီသူ့ကိုလက်ခံညုံချင်းခမားကောင်းဝင်နိုင်ငံရောက်မယ်ဒါလေးပဲအာမင်တော်တယ်ပါပြောကြမယ်အာမင်ခမားအဖြစ်များဆိုတော့လူတွေဖခင်ရဲ့မေတ္တာတရင်ကောင်းကိုသိလာမယ်ဒါကြောင့်ဒီကနေ့ပြောပြချင်တာကလေခရစ်တော်ဖခင်ဒီတေခြင်းကထားမြောက်ပြီးပြီအမှုအားလုံးပြီးသွားပြီအားလုံးအထက်ကဆိုးဆန်ပြီးပြီအဲ့ဒါကိုပြောတာအာမင်အဲ့ဒီတရင်ကောင်းလေးကိုတို့တွေပြောကြရအောင်လို့အားပေးတိုက်တွန်းပေးချင်တယ်အာမင်ကျောင်းခရစ်တော်ဖခင်ကနောက်ဆုံးသူကောင်းကင်တကြွခံနီးလေးမှာအော်တပည့်တော်တွေနဲ့အတူတူစကားတွေပြောကြအခုတော့မြေကြီးပေါ်မှာသူရပ်ပေါင်းဘယ်လောက်နေတာလဲရပ်ပေါင်း40ဟာရပ်ပေါင်း40
hatu pejenga amandeke tamyao chango kain kanda tati piata re le ke jiba pe miya le nga ne bu kan chi sa di ma twela tan ya re nga asit ba yong san ba aku ma pyaok ba sa pe sa miya le nga le ko kan chi sa di ma chi sa tan yai tha de apau ya re aku ma ata le pyan pi la la nga asit ba yong san ba so pyo khrit daw pya ya paung blao daw le ya paung 40 long long kain kanda တက်တေကိုအားလုံးကိုအရှိမပြတာပြေးလိုက်တယ်အာမင်ဟုတ်ပြီအားလုံးကိစ္စပြီးသွားပြီတဲ့အခါမှာခရစ်တော်ဘုရားကအခုတော့ဘယ်ကိုပြန်တော့မလဲသူရဲ့ဌာနေကိုပြန်တော့မယ်အော်အဲ့မှာလူအုပ်ကြီးကသူ့ကိုလိုက်ဖို့ပေးတာတပည့်တော်တွေတပည့်တော်ဆန်နှပါဒါတော့အနိကတ်တွေပေါ့လေနော်နောက်ထပ်အယောက်900လောက်ရှိသေးတယ်တပည့်တော်တွေနော်ဆိုတော့အဲ့ဒါနဲ့အုပ်လိုက်ကြီးနဲ့ဟောတန်လွင်တောင်ဆူရဲနေရောက်တက်တယ်အဲ
No, more than now. More than yet, how come, Labaco? To go damn you, Mabar Romelino. No? La Navy, the word on Yaw Navy, a man, your care. Tendo, Twy, Lumio de Gadogo, not the Pepsi Celia, Camido, Taro, Tashin or Winning on Nama Night, Betty Zambia. Now, so my care is a Gasura Garo, Taro, Yanji de Yadkubo. No, the two at the Tokanima, Marilino. Ha, to Tari, the middle court. Ah, a people mamale, pansin, it my band, blout this suit, other, panya, brew, blah, blah, weba, so the map, yomala, or sinsare. Oh, while I hope you yomi team, clearly not only there. Do a pia, pure, booming down at time winning with Seti Biba. Toa, ho, tu jira, a pine shise, you don't, don't in a yaga lu, but a pine tongue, I love she as well. Ha, a pia, so not in a. ဆိုတော့အန္တာတော့အာသနီနဲ့ပြောလေဆိုတော့တို့နောက်ဆုံးပြောတဲ့စကားဆိုတာကလေတာတာအလေးထားရတာလीเนาะတာအလေးထားတာတခါတော့ကြက်ကွက်တစ်ခုမှာဖိုးကြီးတယောက်ဆုံးတယ်သူကလေးတွေကိုခေါ်ပြောတယ်ငါရဲ့ဒီဘာကအကောင့်လीเนาะအကောင့်မှာဥပ္ပရူအသက်ဘယ်လောက်ဆိုရေးတယ်မလားဥပ္ပရူဆိုတာတော့ရေးပါတယ်အသက်ဘယ်လောက်ဆိုတာမရေးနဲ့တဲ့ဟာဘာဖြစ်လို့လဲအဖေလို့ပြောတဲ့အခါမှာလေအဲ့ဒါကိုလူတွေက ပါလေဟိုအတိတ်အတိတ်ယူပြီးတော့ထိုးလိုက်အောင်မဲ့တဲ့ပေါက်သွားရင်တော့ကိစ္စမရှိဘူးလေမပေါက်ရင်ငါကျင့်စဲခံရအောင်မသေးတယ်ဒါမျိုးနဲ့ပေါ့လေနော်အနေအထားတွေကသိမမိုက်ဘူးပေါ့လေနော်အဲ့ဒါမျိုးဆိုတော့တမဲဟောမြေကြီးပေါ်မှာတော့လေနော်အမျိုးမျိုးအဲ့လိုမှာကြပါတမဲဟောတချို့တွေကလည်းလေတကယ်အရေးကြီးတဲ့စကားတွေမှာခဲ့တယ်လေနော်မင်းတို့ဟောပါလေညီကောင်မလို့တိတ်အောင်နေကြပါ ဟိုဘလူဘလူဘလူသူ့ရဲ့ရှင်แท้မှာတအားပူတော်နေတဲ့အရာကိုပြောတာလေအခုခရစ်တော်ဖျားလဲဒီအတိုင်းပဲသူ့ရဲ့ရှင်แท้မှာတအားပူတော်နေတဲ့အဲ့ဒီအရာတခုကိုပြောပေးခဲ့လေတို့အားလုံးအတွက်ဘာဖြစ်တယ်ငါကောင်းကင်ပေါ်မှာမြေကြီးပေါ်မှာအခွင့်တကူအာဏာအားလုံးငါရပြီ အားလုံးကိုအထက်ကငါဆူဆန်တယ်အဲ့ဒါကိုပြောနေတာအာမင်ဒါကြောင့်ငါ့ကိုလက်ခံတဲ့သူကကောင်းကင်ရောက်မယ်ဒါကြောင့်အဲ့ဒါကိုပြောပါပြောပြီးတဲ့အခါမှာဟောမှာမိုးတိမ်ဘာလို့ခေါ်လဲမိုးတိမ်ရထားမိုးတိမ်ရထားတယ်လာနေပြီခရစ်တော်ဖျားကအမြန်ပြောခက်လိုက်တယ်အဲ့ဒါလိုပြောပြီးတဲ့အခါမှာခရစ်တော်ဖျားဘယ်ဖြစ်လဲမိုးတိမ်ရထားနဲ့သူကောင်းကင်ကိုပြန်တက်သွားပါလေရောအာမင် အာမင်ခရစ်တော်ဖျားတို့အားလုံးအတွက်ထိုကဲ့သို့ယေရှုကိုပြီးခဲ့လိုက်ပြီထိုအရာတွေကိုကျွန်တော်တို့တွေဆက်ဝင်ငါဖို့ရင်ဒီနေရာဝင်ငါမယ်ဆိုတဲ့နေရာမှာတော့လောတော့မဟုတ်ဘူးပညတ်ကြီးတော့မဟုတ်ဘူးအဲ့တော့လို့မလုပ်လို့ရှိရင်ဘယ်လိုအပြစ်တန်ခံအဲ့လိုတော့မဟုတ်ဘူးဒါပေမဲ့သူ့ရဲ့စန္ဒာကတော့ဝင်ငါစေခြင်းနဲ့ပြောစေခြင်းနဲ့ပြောဖို့ရန်လည်းပဲရေအချင်းတွေဘာတွေညာတွေမ
င်ပြီးပြီသူကိုလက်ခံရင်ကောင်းဝင်နိုင်ငံရောက်မယ်ဒါလေးပဲအာမင်ဘီယာတငယ်ချင်းပြောပါဦးတငယ်ချင်းရေငါစပြောတော့မယ်လို့ပြောရအောင်ပြောမလားပြောရအောင်လေနော်
တို့ရဲ့အားလုံးအတွက်ဖျားဖြစ်စေခြင်းနဲ့သူ့ရဲ့ဆန္ဒကြီးပေါ့နော်ဖျားဖြစ်စေခြင်းနဲ့သူ့ရဲ့ဆန္ဒကြီးအခုနပြောတော့လောတော့မဟုတ်ဘူးအဲ့ဒါမဟုတ်ရင်မင်းတော့ဘယ်လိုအပြစ်ဒဏ်ခံရမလဲကောင်းကင်နိုင်ငံရောက်တဲ့အခါမင်းကဘယ်လိုကျွေးမလဲဆိုအဲ့ဒါမျိုးမဟုတ်ဘူးအဲ့ဒါတွေမပါဘူးနော်ကောင်းနေငယ်ရောက်တဲ့အခါမှာလည်းခမျက်မျက်နဲ့သာရပြီးသားပါအာမင်သို့တော်မြေကြီးပေါ်မှာနေတဲ့အခါမှာတော့အဲ့ဒီအပိုင်းလေးတွေကိုမိတ်ဆွေနဲ့ကျွန်တော်နဲ့ပြောစီခြင်းနဲ့လူတွေကိုထိတွေ့စီခြင်းနဲ့ဒါနဲ့ပတ်သက်ပြီးတော့တဆက်ထဲနဲ့ပြောဒီကနေ့မနေ့စမနောင်နောင်ဥဆောင်တဲ့အခါမှာကျွန်တော်လည်းရှိနေတယ်ဆွတောင်းဥဆောင်တယ်အဲ့ဒါနဲ့ဒီကနေ့မနေ့တရင်ကြီးတဲ့သူတွေအားလုံးတီးလိုက်မယ်တဲ့နော်ဘာလဲဆိုတော့အစ္စရေးနဲ့အီရန်နဲ့ဒီကနေ့အစစ်ဖြစ်ပြီပေါ့နော်စစ်ကြညာပြီတွေ့ပြီဟာဟုတ်လားလို့တော့ကျော်ဒီမှာထိုင်းနေတယ်လေဝါဒါကကျွန်တော်တို့တလောကလုံးကိုဖရာစကားပြောနေတဲ့အရာပါပဲခရစ်တော်ဖရာရဲ့တပံညကြီးပေါ်ပြန်ကြွလာခြင်းချီဆောင်ခြင်းဆိုတာဘလောက်တောင်နီးတဲ့နီးနေပြီလေဒါကြောင့်ကျွန်တော်ခဏခဏလေးဟိုပြောပြတော့ဟာနောက်အနှစ်90လောက်မှဖြစ်ကောင်းပြောနောက်အနှစ်100လောက်မှဖြစ်ကောင်းဖြစ်မှာပါမပြောနေတော့မဟုတ်တော့ဘူးအခုတော့ဘလို့ဖြစ်သွားပြီလေနေလာညလာလို့တော့ပြောလို့ရတဲ့အချိန်ရောက်လာပြီကဲခရစ်တော်ဖရားပြောပြပြီးခဲ့တော့ပုပ်ပနမိတ်လက္ခဏာတွေအားလုံးကတို့မျက်စိရှိမှာဘာဖြစ်နေပြီလဲအားလုံးကပြီးပြည့်စုံနေတယ်ကဲကြည့်ပါဦးအခုဒီကနေ့ပြောတဲ့အခါမှာဝါကျွန်တော်ဒီမှာထိုင်နေနားထောင်နေတဲ့အိုးအဲ့ဒါလို့လားတာရွေ့ဧဝံဂေလိကိုပြုဖို့ပါပဲအာမင်ဧဝံဂေလိလို့ပြောတဲ့အခါမှာတဲ့င်းကောင်းကိုပြောတာအင်္ဂလိပ်ပြောတဲ့ကွာတူခက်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 အရင်ကြီးဟိုဘလို့လဲစိတ်ထဲမှာလေးတင်းကျက်သွားတယ်လေနော်ဟာဒီကြောင်းကိုပြောတယ်ဆိုတော့အမလေးဘလို့ခက်မလဲဘာနေလဲအဲ့လိုမျိုးမျိုးလေးမဟုတ်ရပါဘူးအင်္ဂလိပ်ဆိုတာဘာလဲချုပ်မတဲ့င်းကောင်းတဲ့င်းကောင်းဆိုတာဘာလဲယေရှုကယ်ပြီးပြီလက်ခံကောင်းရင်ရမဒါလေးပဲလေအာမင်ကြောင်းကျွန်တော်တို့စီကနေထိုတဲ့င်းကောင်းကိုလူတွေစီကိုစီထွေးအောင်တို့လက်ခံတာလက်မခံတာတော့ဒါတို့ဘက်အပိုင်းမှာကျွန်တော်ပါလှုပ်လို့ရတဲ့ကိစ္စလည်းမဟုတ်ဘူးဒါမဲ့ကျွန်တော်တို့ဖက်ကတော့မလုပ်ကြမလဲဆိုတင်ကောင်းကိုပြောကြရအောင်လို့အားပြတဲ့တွန်ပေးခြင်းနဲ့အာမင်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့နောက်တစ်ချက်နည်းနည်းလေးဆက်ပြောပေးခြင်းနဲ့အငယ်ဆက်ကိုအခု98ကိုပြောအခုအငယ်ဆက်ကိုဆက်သွားခြင်းနဲ့အခုလို့ပြောပြီးတင်တို့သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမ၌ပတ်သိဆံကိုပေးကြလောဒီမှာပြောတယ်တင်တို့သွား၍ဒီလိုတင်တို့စကလုံးတုံထားလိုက်တယ်တင်အုပ်ဆရာများတွား၍အဲ့ဒါလိုမဟုတ်ဘူးဆန်နစ်ကူဆရာဆရာမများတွား၍အဲ့ဒါလိုမဟုတ်ဘူးအေဝင်ဂေလိဆရာဆရာမများတွား၍အဲ့ဒါလိုမဟုတ်ဘူးဘယ်လိုပြောလိုက်တာလဲတင်တို့ဆိုတဲ့နေရာမှာဘာလို့ပြောလိုက်တာလဲယုံကြည်သူအလုံးကိုဆိုလိုလိုက်တာဟုတ်တယ်တင်အုပ်ဆရာလည်းပါတယ်ဟုတ်တယ်အေဝင်ဂေလိဆရာဆရာမကြီးလည်းပါတယ်ဟုတ်တယ်ဆန်နစ်ကူဆရာမကြီးလည်းပါတယ်ဟုတ်တယ်ယုံကြည်သူအလုံးလည်းပါတယ်အကုန်လုံးကိုပြောပြလိုက်တာအာမင်ဘီနာတငယ်ချင်းပြောပါဦးတငယ်ချင်းတို့လဲပါတယ်လို့ပြောရအောင်ဆရာတွေဖြစ်မှာပဲဆရာမတွေဖြစ်မှာပဲဘာညာဘာညာဘာညာတွေကျန်းစာကျောင်းတွေဆင်းမှာပဲမဟုတ်ရပါဘူးယေရှုကိုလက်ခံတော့ဖခင်သားသမီးတိုင်းကိုတိထားတဲ့တရင်ကောင်းလေးကိုလူတွေကဘာလုပ်ကြမလဲထက်ဆင်စီစင်းလိုက်မယ်လीဒါလေးပါပဲအာမင်တို့အလုံးဒီနေရာမှာအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေး definition ဖွင့်ပေးခြင်းနဲ့တင်တို့တွား၍လို့ပြောတဲ့အတွက်ကြောင့်ယုံကြည်သူအလုံးကိုဆိုလိုတာဖြစ်တဲ့အတွက်ကြောင့်ယေရှုခရစ်တော်ဖခင်ကဘာလုပ်ပေးလိုက်တာလဲဆိုတော့ယုံကြည်သူများအလုံးကိုဧဝံဂေလိဆရာဆရာမများအနေနဲ့ပိတ်သိမ့်လိုက်တယ်ဆိုတဲ့အဓိပ္ပာယ်ကိုဆိုလိုတယ်။အာမင်။တကြောင့်မိတ်ဆွေဟာယေရှုခရစ်တော်ကိုယ်တိုင်ကပိတ်သိမ့်ထားတဲ့သူတယောက်ဖြစ်တယ်။ဘာနဲ့ပိတ်သိမ့်လိုက်တာလဲ?ဧဝံဂေလိဆရာဆရာမအနေနဲ့ခင်ဗျားကိုဗိတ်သိမ့်လိုက်တာကြည့်ကြည့်ပါဦးအာမင်ဘေးနာတင်ငယ်ကျွန်ပြောပါဦးဧဝံဂေလိဆရာနဲ့အတူတူထိုင်ရတာဝမ်းသာတယ်ဆရာမနဲ့ထိုင်ရတာဝမ်းသာတယ်လို့ပြောရအောင်ဝါဝါခင်ဗျားကိုဖျားဖိတ်သိမ့်လိုက်ပြီဒါကြောင့်လေတို့တွေကလေဟောဘယ်လိုခေါ်မလဲအသင်းတော်တွေကဟိုကတ်တေရမနော်
ဟာဟောအဲ့ဒီအတိမကတ်တွေမရလို့ရှင်တို့ကဘယ်လိုသွားမလဲဘယ်လိုပြောမလဲစသဖြင့်တခါတွေတို့တွေကတို့မိုင်းဆက်တယ်မှာအဲ့ဒါမျိုးလေးတော့ကောင်းပါတယ်ဆိုတော့ဟောခင်များနဲ့ကျွန်တော်ကအသင်းတို့တဘာမှပိုင်အဖွဲ့အစည်းမှပိုင်ဟုတ်တာပါသူရဲ့ကတ်တွေပါတွေထုတ်ပြီးတာအဲ့ဒါအဖွဲ့အစည်းနဲ့ပတ်သက်တဲ့ဟာတွေပေါ့တော်တော်ခင်များမှာအဲ့ဒီကတ်မရှင်လဲပဲအဖွဲ့အစည်းနဲ့ပတ်သက်တဲ
လီတရင်ကောင်းဝင်းကချင်းပတ်သက်တဲ့ဘာထုတ်ပေးထားပြီးသားလဲအသိအမှတ်ပြုကတ်ထုတ်ပေးထားပြီးသားအာမင်တကြောင်ကျွန်တော်တို့ကလေသလားအဲ့ဒီကတ်နဲ့သွားလို့ရပြီသွားတဲ့အခါမှာဘယ်လိုသွားမလဲတခုတော့ပြောပြပေးချင်တယ်နော်ကဲအသိတော့တပောက်ခင်ဗျာသွားမယ်ဒီပလင်ဒါဆိုလို့ရှင်ဆယ်ပေပြီးနေဆယ်လောက်ရှိမနေတူတယ်နော်ပေး20အဲ့လောက်ရှိမယ်ဒီဆယ်ပေလောက်ရှိတဲ့ပလင်တို့ပေးနေဆယ်လောက်ရှိတဲ့ဒီပလင်ကိုခင်ဗျာသွားမလူနဲ့လေဒီပလင်တက်တဲလေးဘာလို့ဖို့လဲအဖွဲအစည်းတွေနဲ့သွားတဲ့အခါမှာတော့သူ့အဖွဲအစည်းရဲ့ပြည့်ညက်တွေရှိတယ်လေလောတွေရှိတယ်လေစီကန်းတွေရှိတယ်လေဘလို့လူဆိုဘလို့မတက်ရဘူးဘလို့လူဆိုတက်ဖို့မပြောနဲ့အနာတော့မကတ်ရဘူးစသဖြင့်ဒါတွေကသူ့ရဲ့ဩဝါဒသူရှိပြီးသားလေဒါတွေကိုခမက်သွားမတိုက်လှန်နဲ့လေဒါတွေကရှိမှာပဲလေကျွန်တော်တို့အတင်းတော့မလဲသူဟာနဲ့သူရှိပြီးသားပဲလေအားလုံးကတော့ပုံမှန်ပဲလေနော်ဒါကြောင့်ဒီပါမဟုတ်တဲ့ဆယ်ပြီလောက်ဟာလေးပေးနေဆယ်လောက်ဟာလေးကိုခမ ्या သွားပြီးစိတ်မဝင်စားနဲ့အဲ့ဒီဥစ္စာလေးကိုမရလို့လဲခမ ्या ငိုမနေနဲ့ဟာအဲ့အတင်းတော်လေးဘာဖြစ်တယ်ညာဖြစ်တယ်အဲ့အသေးကြီးဘာအဲ့ရှောက်မပြောနဲ့အဲ့ဒါတွေနော်အဲ့ဒါတွေမပြောနဲ့အဲ့ဒါတွေနော်အဲ့ထားလိုက်မိတ်ဆွေနဲ့ကျွန်တော်ရဲ့ပလင်ကဘယ်လိုမျိုးလဲဒီမှာပြောတယ်လောကတလောကကွာမှာပြောတယ်မလားတကြောင်မိတ်ဆွေနဲ့ကျွန်တော်ရဲ့ပလင်ကလောကတပြင်လုံးအာမင်ဒီပေးနေဆယ်လေးမဟုတ်ပါဘူးဒီဆယ်ပြီလေးမဟုတ်ပါဘူးမိတ်ဆွေနဲ့တော့တော့ပြင်လုံးဘယ်မှာသွားမလဲလမ်းဆုံနေသွားမှာဟိုမှာကြည့်ဟိုနေရာမှာလမ်းဆုံကျွန်တော်တို့အဲ့ဒီမှာဝေစားတွေဝေကြတာမိပိုင်နာမှာကျွန်တော်တို့ဒီဘာခေါ်လဲကုံတယ်လမ်းနော်ကုံတယ်လမ်းဘယ်ကလူတွေလာမှန်းမသိဘူးနဲ့မြားလိုက်တဲ့လူတွေတလားအုပ်လိုက်အုပ်လိုက်အုပ်လိုက်နဲ့ကျွန်တော်တို့အဲ့မှာဝေစာအရွက်တထောင်လောက်ကင်ရောအိမ်နာလို့ကျွန်တော်နေကြတယ်ဝေကြတယ်ယေရှုကခမ ्या ကိုချစ်တယ်နော်ယေရှုကခမ ्या ကိုချစ်တယ်ဒါလေးပဲပြောလိုက်တယ်ဝေကြတယ်အဲ့ဝေစာနိုင်ဝဲတော်မကြောက်ပြောင်းသွားပြီကြည့်ကျွန်တော်တို့ရဲ့တရားဟောပလင်ကလေဒီဆယ်ပေလောက်လေးပြင်းနေဆောင်လေးမဟုတ်ရပါဘူးတကြောင်ဒီထဲမှာရှိတဲ့တွင်ကြီးကောင်တော်များတစုံတစ်ခုကြောင့်ခမ ्या ဒီပလင်ပေါ်မတက်ရဘူးအဲ့ဒါဒီပတ်တယ်ခမ ्या ဘာမှစိတ်မပြောင်းနဲ့ပလင်ပေါ်တက်ရတော့ဘာထူးသွားလို့လဲဘာမှမပေါ့နော်တလောက်ကြီးလည်းမဟုတ်ပါဘူးတချောင်းဒီပလင်ပေါ်မတက်ရလို့စိတ်မကောင်းမဖြစ်ပါနဲ့တန်အတင်းတော့တပောက်သွားလို့ခမ ्या ပလင်ပေါ်မှာပေးမတင်လို့စိတ်မကောင်းမဖြစ်ပါနဲ့ကျွန်တော်လည်းသွားခဲ့ဘူးတယ်ပလင်ပေါ်တက်ဖို့မပြောနဲ့ပလင်နားတော့မကတ်ရအောင်နော်တကယ်ပြောတာအနောက်ဆုံးမှကျွန်တော်ထိုင်ရတာတော့အေးစစ်စစ်ပဲကျွန်တော်ကျေးဇူးတင်တယ်အဲ့ဒီတင်းအောင်ဆောက်လဲကျွန်တော်ကောင်းကောင်းလေးကျွန်တော်လက်ဆွဲနှုတ်ဆက်တယ်ဖျားကောင်းကြီးပေးပါစေကျွန်တော် left gate တချို့လဲကျွန်တော်ပေးခက်လိုက်အဲ့ဆရာနောက်တစ်ခါဒါနဲ့ကျွန်တော်ဒီ left gate နည်းနည်းပေးလိုက်တော့နောက်တစ်ခါပြန်လာရင်ကျွန်တော်တို့လာခဲ့ပါမင်းကျွန်တော်ပြန်တက်ပါညာကျွန်တော်ပြောတာကျွန်တော်အခုဒီမှမိသေးတယ်ဘိတ်ဖက်သွားတော့ကဒါနဲ့မလို့ပါဘူးရပါတယ်လို့နော် no problem မိတ်ဆွေနဲ့ကျွန်တော်ရဲ့တရားဟောပလင်ကညီကြီးတပြင်လုံးလမ်းဆောင်လမ်းကွာသွားမယ်ဈေးတွေကိုသွားမယ်ဆေးရုံတွေကိုသွားမယ်အမြောင်းကြီးပါယေရှုရဲ့ကဲ့တင်ခြင်းတည်ငောင်းယေရှုမှားထားခဲ့တဲ့ယေရှုကပြောတယ်အမှုပြီးပြီပြီးသွားပြီကားထဲပေါ်မှာယေရှုအကောင်လောက်ခက်လိုက်ပြီလူတွေအပြစ်ကြောင့်စိတ်ပြတ်ဖို့မရှိရတော့ဘူးလူတွေဒီကနေ့စာတန်ရဲ့ဖျက်ဆီးမှုအောက်မှာကြုံခံဆရာမလို့တော့ဘူးတနေ့လောကထွက်သွားတဲ့ခါမှာစကားတဲ့နာကျင်ပြီးတော့တာမျိုးတွေဖြစ်နေဆာမလို့တော့ဘူးခရစ်တော်ဖရားအားလုံးကိုကယ်တင်လိုက်ပြီ။အာမင်။ကြင်ချင်းအမျိုးမျိုးအားလုံးကနေကယ်တင်ပြီးလိုက်ပြီခကြည့်ပါ။အဲ့ဒီတရင်ကောင်းလေးကိုသွားပြောလိုက်မယ်။အာမင်။ကျွန်တော်ဒီပြီးသူဆေးရုံကြီးမှာကျွန်တော်သွားတယ်လေ။ကင်ဆာဝတ်ကိုကျွန်တော်ရောက်သွားတာ။ကျွန်တော်အဖွဲနဲ့ကျွန်တော်သွားတယ်လေ။ကျွန်တော်အဖွဲနဲ့ခုနှစ်ယောက်လာမလို့ကျွန်တော်သွားကြတယ်။ကျွန်တော်ကပဲကျွန်တော်ကင်ဆာဝတ်ဖြစ်သွားကြတာ။ပါမယ်လေလို့အဲ့ဟန်နဲ့တန်းနဲ့ကင်ဆာပေါ်သွားတော့အဲ့ဒီမှာလေဒီမေးရိုးဒီမှာကြည့်ပါဦးဒီမေးရိုးကြီးဖြုတ်လာတာကျွန်တော်လည်းအိတ်ကြမှမြင်မလဲမေးရိုးကင်ဆာတဲ့ဟာတာဒီတို့ရဲ့ဗဇက်ကလေအောက်ကပဲလှုပ်တာလေနော်အပွားအသေးပဲလေနော်အောက်ကပဲဒါမျိုးဖြုတ်တာအဲ့ဒီလှုပ်တဲ့အဲ့ဒီဟာကြီးကလေဖြုတ်ထားတယ်သလား
Oh, ဖြုတ်ထားတော့လေဖြုတ်ထားတယ်အဲ့တလောက်လောက်အဲ့လိုကြီးအကွက်ကြီးဒီမလေးဝါးရည်မြင်နေရတယ်ပုတ်နေရလာကျွန်တော်တကယ်ကျွန်တော်ကိုချင်းစာမိတယ်တလားကျန်တဲ့လေးနိုင်တပါထိုးတယ်ဆိုရင်ကျန်တဲ့အမျိုးတွေလာတာပါရှိတယ်နော်သူတယောက်မှမလာဘူးသူတယောက်လည်းလူလိထိုင်နေတာဒါနဲ့ကျွန်တော်ဝင်သွားတယ်ကျွန်တော်လည်းတိလူလည်းမဟုတ်ဘောအဲ့ဒါနဲ့သွားပြီးသူ့ကိုကျွန်တော်ဝင်ခါမယ်ဆူတောင်းထိုင်းနေကျွ
င်းကြီးမှာတော့အနှံ့ဆွဲတယ်သာအဲ့လိုဟောဘလို့လဲဒီကဒီငိုနေတယ်သလားတော်တော်လေးအားငယ်တိုင်ငယ်ငိုနေကျွန်တော်သူ့ဘေးမှာထိုင်တယ်မိနစ်20လောက်ကျွန်တော်ထိုင်တယ်အဲ့ဒီအပုံနံ့ကိုကျွန်တော်အဝရှူရင်းနဲ့ကျွန်တော်သူ့ကိုကျွန်တော်စကားပြောပေးခဲ့တယ်ညီအကိုရဲ့ညီအကိုကိုဘဒူးမှစိတ်ဝင်စားပြီမဲ့ဘဒူးမှမကယ်နိုင်ပြီမဲ့စိတ်ဝင်စားတဲ့သူကယ်နိုင်တဲ့ဖရားတပါးရှိတယ်လို့ပြောပေးတယ်အဲ့လိုကျွန်တော်ကြည့်တယ်သူ့နာမည်ကယေရှုခရစ်တော်လို့ခေါ်တယ်ခမည်းကိုဖန်ဆင်းတဲ့ဖရားလည်းဖြစ်တယ်ခမည်းကိုအပြစ်ငရဲကလည်းကယ်တယ်လို့ကျွန်တော်အဲ့လိုနားဒါကြီးမရှိဘူးလေတလားကြောက်စရာကြီးတလားလူကနော်အခုလို့ကျတော့လှလှပပဖြစ်နေတာမလားကတောင်ရမရှိလေဘလို့မနေမလဲမသူနော်အဲ့လိုဒီမှာဒါကြီးထွက်နေအလာကျောင်းသူ့ဘေးနားမှာသူကျွန်တော်ပြောရင်းနဲ့သူမျက်ရည်ကျအဲ့လိုနဲ့အဲ့လိုလေးဒါအဲ့လိုနေငိုအဲ့လိုနေယေရှုအားအသက်ရှင်နေခမည်းကယ်တယ်ခမည်းအဲ့ဒီအရှင်ကိုခမည်းသူလက်ခံရင်ခမည်းတနေ့လောကထွက်သွားရင်လည်းကိစ္စမရှိဘူးကောင်းကင်နိုင်ငံရောက်လိမ့်မယ်မြေကြီးပေါ်မှာရှိရင်လည်းမိတ်ဆွေရဲ့အတ္တကိုဖရားလမ်းပြပေးလိမ့်မယ်ခမည်းရဲ့နေစဉ်ကြမ်းမာခြင်းငွေကြေးခမည်းအပေါ်မှာဖရားတခင်မဆပေးလာလိမ့်မယ်ဒါနဲ့ကျွန်တော်သူ့ကိုပြောပေးခလိုက်တယ်အဲ့ဒီယေရှုကိုခမည်းလက်ခံခြင်းသလားပြောတဲ့ခါမှာအဲ့လိုစကားပြောတာ။ဒါနဲ့ကျွန်တော်ဘေးနားနေပြီးတော့ကျွန်တော်တိုင်ပေးတယ်။သူလည်းနဲ့လဲအဲအဲအဲ့လိုလိုက်ဆိုတာလေ။ဒီကနေ့ထိကျွန်တော်မမေ့နိုင်ဘူး။နောက်တစ်ခေါက်ကြတော့နှလုံးဌာနအခုဒီ CBC ရဲ့ဖခင်ကြောင့်ဆောက်တဲ့ engineer နော်။ဘာလို့လဲ။စင်ချင်းဒီမတရားဟုတ်တယ်နော်တူသူနဲ့ကျွန်တော်သွားတွေ့သူမှလည်းမသိဘူးအဲ့ဒီနှလုံးယောဂဖြစ်တယ်ဆိုတော့လေနော်ဆုတောင်းဝင်အောင်ဆိုဝင်မယ်လေလို့သွားဆုတောင်းပြတာနှလုံးဝင်သွားဝင်တဲ့အခါမှာလေအဲ့ဒီဟိုဘာခေါ်တင်းထောင်မှလည်းမသိဘူးဘဒုဘာမှလည်းမသိဘူးအဲ့ဒါအဲ့လေလူနောက်ဆုတောင်းပြတာပဲကျွန်တော်လည်းသိတာတန်းလေလေကျွန်တော်လေလေဟိုသူ့ရဲ့အနေထားအတင်းကျွန်တော်ဘာမှပြောရမှာမဟုတ်ဘူးသားဘာမှမသိတော့လေဒါနဲ့ကျွန်တော်လေဘယ်မှထိုင်ရင်းနဲ့ဟိုခဏသူနဲ့စကားပြောရင်းနဲ့ဆုမတောင်းပေးခင်လို့ယေရှုခရစ်တော်ကိုကယ်တင်ရှင်ဖြစ်နှလုံးသားထဲမှာစိတ်နဲ့ယုံကြည်မယ်ပြီးရင်နှုတ်နဲ့ဖိတ်ခေါ်ပြီးပြီလားလို့အဲ့လိုကျွန်တော်တဲ့မိလိုက်တယ်အဲ့ဒါနဲ့ဟိုသူ့ရာထူးတာအတင်းကျွန်တော်လုံးဝပြောရမှာမဟုတ်ဘူးသားကျွန်တော်ဘာရာထူးမှလည်းမသိဘူးအဲ့ဒါနဲ့လေသားအဲ့ဒါတန်းနဲ့သူကလဲလေ။ဟိုဗါလဲဟိုအကျွန်တော်ခရစ်ယာန်ပါတဲ့။သူကခရစ်။အော်ဟုတ်ကဲလို့ဟိုအရန်ကောင်းတယ်။ဒါပေမဲ့ဒီသူတို့ရှိတယ်ဆိုတော့ကျွန်တော်ပြောပြသူကနားထောင်နေတယ်လေ။ဟာအဲ့လိုတော့ကျွန်တော်တခါမဖိတ်ခေါ်ဘူးတဲ့။ဟာအဲ့ဒါနဲ့လေ။သူဖိတ်ခေါ်ပါလေသား။ဖိတ်ခေါ်မယ်တဲ့အဲ့လိုပြောတယ်။အဲ့ဒါနဲ့ကျွန်တော်အရှက်တိုင်ပြေးတယ်။အဲ့ဒါသူအနောက်လိုက်ဆိုတယ်။အဲ့ပြေးတဲ့အခါမှာဒါနဲ့သူနှလုံးယောဂတော့ကျွန်တော်ဆက်ဆုတောင်းပေးခလိုက်တယ်။ဒါနဲ့ကျွန်တော်ပြန်လာတယ်။ဒုတိယရက်မှလာသူဆုံးသွားတယ်ဆိုပြီးပြောတယ်ကျုပ်တည်းရဲ့နှလုံးဖောက်ပြီးတော့မနေ့အဲ့ဒါနဲ့ဆံမုံတောင်းတက်လာတာတက်လာကျွန်တော်ဒီနားလေးမှာအဲ့ဒီအဝနာမှာထိုင်နေအဲ့တွန်လဲလင်းထိုင်ပြီးကျွန်တော်စမ်းစာဖတ်နေတယ်ဆံမုံတောင်းတက်လာပြီးတော့အဲ့တလုံးတော့ကျော်နေဟိုတင်းရပြောခဲ့တဲ့သူဆုံးသွားပြီဆုံးသွားပြီဘာမှမလားလမ်းပြန်သွားတာပဲကျွန်တော်လေးလေးချက်ချင်းပစိုးမှပြီးပြေးရတော့မလို့လို့ဆိုတော့လေတကယ်လေတွန်လဲတော့ဒါမျိုးလုံးလိုက်ပြီအဲ့ဒါနဲ့လေးနော်ဟာဘလူလဲဆရာဘလူလဲဆိုရမြဲတဲ့ခါမှာဟိုတင်းတော့သွားဆူတောင်းပေးခဲ့တဲ့စီပြီးသူဆေးဦးနဲ့သွားခဲ့တဲ့သူပါဝါဟုတ်လားကြည့်ပါဆုံးသွားတော့စိတ်တော့မကောင်းပါဘူးဒါပေမဲ့ဘာပဲဖြစ်ဖြစ်သူကတ်ပြီးတော့ကဲတင်ချင်းတော့ရသွားရှာတယ်အာမင်မိတ်ဆွေနဲ့ကျွန်တော်တရင်ကောင်းသူတို့ထွက်သွားဖို့ပါမယ်ထွီဆွေးနေပုံယေရှုကယ်ပြီးပြီယေရှုလောက်ပြီးပြီပြီထိုအရှင်လက်ခံရင်ကောင်းဝင်နိုင်ငံရောက်မှာဒါလေးပါပဲအာမင်တကြောင်ကျမ်းစာတင်တော့သွား၍တင်တို့လို့ပြောတဲ့ခါမှာ
တင်ရောက်ဆရာများအမှုတော်ဆောင်ဆူရမဟုတ်ပါဘူးခရစ်တော်ကိုကယ်တင်ရှင်ဖြစ်လက်ခံထားတော့တို့အားလုံးကိုဆိုလိုတယ်အာမင်ခမားကိုဧဝံဂေလိဆရာဆရာမအနေနဲ့ပိတ်တိတ်လိုက်တယ်ဖခင်ကအခွင့်တကူပေးလိုက်တယ်အဲ့ဒါကိုပြောတာတချောင်းလေအားပေးချင်တယ်သလားဟောဆရာတွေပဲအခုနမကြမ်းမတူလက်တင်မှာမဟုတ်ပါဘူးသလားတို့အားလုံးလက်တင်လို့ရပါတယ်အာမင်ယေရှုကအခွင့်ပေးထားပြီးသားလေခမားဟောပါရတယ်ခမားပိတ်တိတ်ထားပြီးတော့ခမမကြမ်းမာတဲ့သူတွေယုံကြည်ခြင်းနဲ့လက်တင်စမ်းပါဆုတောင်းပေးစမ်းပါခမားစီကနေပြီးတော့တကိုးစီးထွက်ပြီးတော့လူတွေလွတ်မြောက်လာမယ်ကြမ်းမာလာမယ်ချင်းအောင်ချင်းအောင်လွတ်သွားလိမ့်မယ်အာမင်ဘေးနာတငယ်ချင်းပြောရအောင်တငယ်ချင်းခမားဘက်ကဖခင်တကိုးစီးထွက်လိမ့်မယ်လို့ပြောရအောင်အာမင်ဖခင်ရှင်ကောင်းမြတ်လားမိတ်ဆွေနဲ့ကျွန်တော်ကိုယေရှုအလွန်တရာပြုတယ်ဖေ။ကြည့်ပါဦး။တကယ်ဆိုသူဘာမှလည်းမဟုတ်ဘူးနော်။သူရဲ့အနေထားကိုကြည့်ရင်လေဘာမှမဟုတ်တဲ့သူတွေပါကျွန်တော်။ဒါပေမဲ့ဖခင်တခင်ယေရှုတက်တက်ကြောင့်များစွာကောင်းကြီးတွေနဲ့ဒီကနေ့ဒီအသက်ရှင်ရတယ်။အာမင်။အကြီးဆုံးကောင်းကြီးတော့ဒီကောင်းကြီးပဲကြည့်ပါဦး။သူပိတ်တဲ့ခြင်းကိုတယောက်စီတယ်။တကောစီထွက်စီတယ်။လူတွေအတွက်လွတ်မြောက်ခြင်းကောင်းကြီးနဲ့သူဖခင်တခင်မိတ်ဆွေပို့ဆောင်ပေးမယ်။အာမင်။တို့အားလုံးကိုအသုံးပြုမယ်။အာမင်။တချောင်းခိကာလကိုတို့တွေကြည်ရအောင်နောက်ဆုံးတော့ကာလရဲ့နောက်ဆုံးအချိန်ပိုင်းကြိုတို့ရောက်နေပြီတို့တွေအာယူအောင်လို့ပြောပြရအောင်အာမင်ဟောဘာလဲအရှင်တော်လို့တို့တွန်းဆုတ်လုံးမနေတော့ဘူးနော်အရှင်တော်ပြောရင်ကောင်းမလားမပြောရင်ကောင်းမလားပြောရင်ဒါမျိုးပြင်နေတာလေနော်အဲ့ဒါမျိုးတွေအခုတော့တို့တွေအားလုံးဒါတွေဖယ်ရအောင်အာမင်ကိုတော့တရင်ကောင်းကိုသားစရာစီထွက်စေပါဦးပြင်ဆင်ပြီးတော့တို့ရဲ့အတ္တတွေကိုစက္ကကြရအောင်အရောက်တိုင်းကိုအားပေးတဲ့သူပေးချင်တယ်အာမင်နောက်တစ်ချက်နည်းနည်းလေးပြောပြီးတော့ကျွန်တော်ညီကောင်ချုပ်ပေးချင်တယ်โอเคတင်တို့သွား၍သွားမယ်ဆိုတော့သွားတယ်ဆိုတဲ့နေရာမှာလေနော်နည်းနည်းလေးတစ်ချက်ပြောပေးချင်တယ်တချို့ကြတော့လေနော်ဒါမျိုးလောက်ပြန်ရောစံစာကပြောတယ်သွားပါလို့ပြောတယ်ဒါကြောင့်သူ့ရဲ့ဇနီးတန်တဲ့ကလေးတွေကိုမှားတယ်မင်းတို့ယုံကြည်ခြင်းရှိတယ်မလားမင်းတို့ကိုဖျားကျွေးမယ်လို့ယုံတယ်မလားမင်းတို့ကိုဖျားမဆားလိုက်မယ်ကျွေးလိုက်မယ်ငါဒီမှာကျမ်းစာပြောတယ်သွားပါလို့ပြောတယ်ဒါကြောင့်ငါသွားဖို့လိုတယ်ဆိုပြီးတော့စိတ်တစ်ခုကနေပြီးတော့တစ်ခုကိုပြောင်းသွားပါလေရောဟာဇနီးတဲ့နဲ့ကလေးတော်ခမမယုံကြည်ဘူးပြောလဲမဟုတ်ပြန်ဘူးတခါတည်းစားဖို့ကဲတောက်ဖို့ကဲဝတ်ဖို့ကဲနေဖို့ကဲနဲ့လေနော်များစွာဆင်းရဲခြင်းနဲ့မှာဟိုကောင်ကတော့လွယ်တဲ့လုံးနဲ့အဝတ်အစားတဲ့အထုံးနဲ့လင်းနာမင်းသားလိုပဲတက်သွားပြီးတော့ဟာရောက်တဲ့အိမ်ဒီမှာဝင်ဟိုကတိုက်တဲ့ကော်ဖီကိုကောင်းကောင်းတောက်နည်းနည်းလေးတော့မကြံဘူးအကုန်မောတောက်တာနော်ဘီလိုရှင်ဝါချပြည့်တဲ့ခါတဲ့မုတ်တွေကိုလည်းနှစ်ခုသုံးခုကောင်းကောင်းစားဘိုက်ဒီပါတွေရွှဲပြီးတော့မေးစီတွေပါနှစ်ထပ်တွေပါနဲ့နောက်ပိုင်းမှာကျတော့အိမ်မှာတရားဟောရင်းနဲ့နှိုးဆုံမှုရလို့ဆိုပြီးအိမ်ထောင်ထပ်ပြုတ်လိုက်တယ်ဟာကကြည့်ပါဦး No အဲ့ဒါမျိုးဆိုလိုတာမဟုတ်ပါလို့ပြောပြပေးခြင်းတယ်အာမင်တင်တို့သွား၍လို့ပြောတဲ့အခါမှာဘာဖြစ်လဲတို့ရဲ့နေရာကနေပဲဆားရလိမ့်မယ်အာမင်တို့ရဲ့မိသားစုတို့ရဲ့ပတ်ဝန်းကျင်နေဆားမယ်ဒါကြောင့်တို့ရဲ့ဘေးမှာယေရှုကိုမသိသေးတဲ့သူတွေရှိတယ်ဟုတ်တယ်မလားအဲ့ဒီကိုတို့တွေကသွားကြမယ်တို့ဆိုသွားပြောဘာလို့မလဲဖခင်ရဲ့ကောင်းမြတ်ခြင်းမေတ္တာတည်ငောင်းကိုပြောပြဖို့ပါအာမင်ဒါကြောင့်ကျမ်းစာကပြောတယ်အခုနလိုမိသားစုကိုထားခဲ့တယ်မိသားစုကိုပစ်ခဲ့တယ်ကိုကတော့ကိုလွတ်ယုံလဲမင်းတို့ယုံကြည်ခြင်းရှိတယ်မလားဆိုပြီးတော့လေနော်ဒီခါဒါမျိုးနဲ့ဖြစ်ပြီးတော့မိသားစုကိုထားခဲ့တဲ့သူကတော့တဲ့ကျမ်းစာကပြောတယ်တစ်တိကပြောတယ်မယုံကြည်သူထဲပို့ယုံမာတယ်လို့ဆိုနော်ဆရာတွေလားမဆရာတွေကျွန်တော်လည်းမပြောတတ်ဘူးဒါပေမဲ့ကျမ်းစာတော့ပြောတယ်မယုံကြည်သူတွေပို့ယုံပါတယ်ကျွန်တော်တို့ဒီခင်ပွန်းတဲ့ဖြစ်တဲ့အခါမှာကိုယ့်မိသားစုအတွက်တာဝန်ရှိတယ်ကျွန်တော်မိသားစုကိုကျွန်တော်ထောက်ပံ့ရမယ်ကျွန်တော်မိသားစုကိုကျွန်တော်ဆူတောင်းပေးရမယ်ကျွန်တော်မိသားစုကိုကျွန်တော်ကွယ်ကားရမယ်ကျွန်တော်မိသားစုကိုကျွန်တော်ပံ့ပိုးပေးရမယ်အာမင်ဟာတင်တို့သွားရလို့ပြောတယ်ဒါကြောင့်ယုံကြည်ခြင်းအကုန်နေခဲ့ဆိုပြီးတော့လင်းတော့မင်းတို့တွေဖခင်ကောင်းကြီးပေးလိုက်မယ်မဆပ်ပဲဆူရိုက်ကောင်းတော့တောင်းပေးခလိုက်တည်တယ်တော်တော့အမလေးအိတ်တုံထွက်သွားပြီးတော့နှစ်နှစ်သုံးနှစ်ပြန်မလာဘူးနောက်ကြတော့မှစုံစမ်းတော့မှတရင်ရတယ်ဩတော်ဟိုမှာနှိုးဆော်မှုရလို့ဆိုပြီးတော့မိသားစုတော်ဖြစ်နေတယ်
ไอ้โนโซมูอ่ะแหละบะยะลามันแล้วไม่ติดอูตาမျိုးน่ะเลยเนาะだจองจินเราไอ้ตาမျိုးไม่หอบเวเนမယုံကြည်သူတို့ဆိုတော့ကျွန်တော်ပုံမယုံမှာရဘူးအာမင်ကျွန်တော်ဖျားသားရှိတဲ့နေရာကနေပြီးတော့ကျွန်တော်တို့ဘာဖြစ်လဲအိမ်ကလေးတင်းကောင်းစမယ်ကိုယ့်ရဲ့ရက်ွက်ကနေစမယ်ကိုယ့်ရဲ့အိမ်ကနေစမယ်ကိုယ့်ရဲ့အိမ်နီးနားကနေစမယ်ဖျားရဲ့ကောင်းမြတ်ခြင်းတင်းကောင်းကိုဝေငှကြရအောင်အာမင်ဘာကြောင့်လဲယေရှုခရစ်တော်ဖျားသူတို့ကိုတအားနဲ့ချစ်လို့ပါချစ်လွန်လို့ခရစ်တော်ဖျားကအသက်ကိုပေးခလိုက်ပြီးပြီအာမင်မိတ်ဆွေနဲ့ကျွန်တော်ကိုသူ့ရဲ့ကောင်းကြီးကိုခံစားစီလိုက်တယ်အဲ့ဒီသူ့ရဲ့မြတ်တော်မတိသေးတဲ့သူတွေစီမှာကျွန်တော်ဆက်သွားပြီးတော့ဖခင်တခင်ခွင့်လွှတ်ခြင်းအကြောင်းတည်ငောင်းကိုမိတ်ဆွေနဲ့ကျွန်တော်ထက်ကစီမျောဖို့ရန်ခရစ်တော်ဖခင်ကကောင်းကင်ကိုတက်ကြွခါနီလေးမှာအသက်အတန်မှာခဲ့ပေးလိုက်ပါသည်အာမင်အာမင်ဘေးနာတငယ်ချင်းနဲ့ခဏလေးဖမ်းရအောင်တငယ်ချင်းခရစ်တော်ကိုယ်တိုင်အသက်အတန်မှာခဲ့တာနော်လို့ပြောရအောင်အာမင်ဖျားရှင်ကောင်းမြတ်ပါသလားမိတ်ဆွေကြည်တော်အမှုကိုပြုပြီးတော့ဖျားတစ်ခါများစွာလူတွေကောင်းဝင်နိုင်ငံရောက်ဖို့ရန်ဖြစ်ပါတယ်ဆိုအားပြီးတိုက်တွန်းပေးခြင်းနဲ့ခဏတို့အားလုံးအတူတူမတည့်ရရအောင်